ဆီစဉ်ယူသွားပြီတဲ့ကေဂျီကလပ်မှာကလေးသူငယ်များအထူးပဲကျေးဇူးတင်ပါတယ်အခုအချိန်မှာပရိုင်မင်ကလပ်ကဆီစဉ်ယူသွားမှာဖြစ်ပါတယ်
စီစဉ်ယူသွားပေးတဲ့ Prime Class မှာကလေးသမီးများကျေးဇူးထူးမြတ်တင်ရှိပါတယ်။အခုအချိန်မှာ Junior နဲ့ Elite Class မှာစီစဉ်ယူသွားမှာဖြစ်ပါတယ်။Thank you.
စဉ်ယူသွားပေးတယ် junior နဲ့ editing class မှာလူငယ်လူငယ်များသူပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ချင်း class ကများစစ်စင်ဖို့ရှိတာမသိဘူးเนาะကရင် class ကောမသိဘူးရှိလို့ရှိရင်ဒေါက်ကအဖွဲ့ကအလို့ကျင်းချက်ရွတ်ဆိုသွားမှာဖြစ်ပါတယ်ရှင်တရားကိုသူတို့ဟောကြားတော်မူသည်ကို၎င်းထိုတခင်ကိုယုံကြည်တော်သူရှိသောသည်မောရှေ၏တရားအတိုင်းမလွတ်နိုင်သောအဖြစ်ရှိသမျှတို့နှင့်လူကြရာချင်းကို၎င်းတိမကြရတော်တမန်တော်အခန်းကြီး38:39သခင်ယေရှု၏ကျေးဇူးတော်အဖြစ်သာထိုသူတို့သည်ကဲတင်ခြင်းတို့ကြောင့်တော်မူသည်ငါတို့သည်လည်းရောက်ရမည်ဟုငါတို့သည်ယုံကြည်ကြ၏တမန်တော်ခန်းကြီး25ငယ်17မင်းရဲ့ဖြန့်နေညတွင်ခင်ဖျားသည်ပေါ်လို့နာ၌ပေါ်လာတော်မူလျက်ပေါ်လူမစိုးရိမ်နှင့်ငါ၏အကြောင်းအရာကိုသင်သည်ယေရုရှလင်မြို့မှသတိခံမိသည်နည်းတူယူမမြို့၌လည်းခံရလေအုံးမည်ဟုမိန့်တော်မူ၏တမန်တော်ခန်းကြီး23အငယ်17တမန်တော်ခန်းကြီး26အငယ်29ပေါ်လူကကိုယ်တော်ဘာသာရေးယနေ့တွင်အကျွန်ုပ်ဤစကားတန်ကိုကြားသူတို့ပေါင်းတို့သည်ဤတန်ကြိုးကိုထား၍အကျွန်ုပ်နှင့်ဂျူမီတူဇရီတူချင်းလာသည်မက္ကာလုံးလုံးဖြစ်စေခြင်းကသာရဖျားကိုအကျွန်ုပ်သည်စွတောင်းပါ၏ဟုတောင်းဆိုလေ၏တမန်တော်ခန်းကြီး29အငယ်24ပေါ်လူတည်သည်မစိုးရိမ်နှင့်ကဲတာပင်ရှင်တို့ရောက်ရလေ၏အလိုချမ်းချက်ကိုပပန်းနန်းနန်းရုပ်ဆိုပေးသွားတယ်ဒေါက်ကာဖွဲမှမြို့သမီးများအထူးပဲကျေးဇူးတင်ပါတယ်ဒီ73ဘက်စစ်စင်ကတော့ဒီလောက်ပဲဖြစ်ပါတယ်ယခုချိန်မှာဖျားရှင်အကုန်တော်ချင်းမွန်းတိုင်ကိုပေါဝီလာတိုင်မှကြားပါမယ်
ပေးသွားတဲ့ဆရာမဖောက်ခီလောက်လည်းထူးပဲကျေးဇူးတင်ပါတယ်ရှေးဦးစွာကြွားဦးလာကြတဲ့ဖျားရှင်ကိုစစ်တဲ့သားသမီးအားလုံးကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့
ဥစွာပထမနှုတ်ခွန်းဆက်သချင်ပါတယ်ဖះရှင်ရဲ့ကျေးဇူးတော်ကြောင့်ပဲကျမတို့ပြန်လဲဆုံးတွေ့ခွင့်ရတယ်ဖះရှင်ရဲ့ဗိမာန်တော်ကိုရောက်ရှိခွင့်ရတာဟာဆိုရင်အင်မတန်မှကြီးမြတ်တဲ့အခွင့်အရေးကြီးမြတ်တဲ့မင်္ဂလာပဲဖြစ်ပါတယ်ဒါကြောင့်ဖះရှင်ရဲ့နာမတော်ကိုလည်းချီးမွမ်းပါတယ်ကြောက်လာကြတဲ့အရောက်စတိုင်းကိုလည်းအထူးပဲကျေးဇူးတင်ပါတယ်နောင်လာမယ့်အချိန်များမှာလည်းကျမတို့နဲ့အတူတကွလာရောက်ဝတ်ပြုကိုးကွယ်ဖို့ရန်အတွက်ဥပုသ္စာပြဌာနကိုစားလဲလိုက်လဲစွာဖိတ်ခေါ်ပါတယ်အခုချိန်မှာတော့ကျမအနေနဲ့ကျမတို့ရက်ဝေးကလာတဲ့သာသနာသတင်းလေးကိုတက်တေခံရင်းတင်ပြချင်ပါတယ်ဒီတစ်ပတ်ကျမတို့နားဆင်ရမယ့်ရက်ဝေးသာသနာသတင်းလေးရဲ့ခေါင်းစဉ်ကတော့စပိန်လုပ်ငန်းအပေါ်ဥပုသ္တော်နေ၏အနိုင်ရခြင်းဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်ကျမတို့ဒီ quarter မှာဆိုလို့ရှိရင်မြောက်ပိုင်းအာရှပစိဖိတ် division မှာရှိတဲ့တောင်ကိုရီးယားဂျပန်မွန်ဂိုလီးယားနဲ့တရုတ်နိုင်ငံမှာရှိတဲ့သာသနာသတင်းတွေကိုကျမတို့ကြားခဲ့ရပြီးဖြစ်ပါတယ်ဒီနေ့မှာတော့ကျမတို့ထိုင်ဝမ်နိုင်ငံမှာရှိတဲ့သတင်းလေးတစ်ခုကိုကျမတို့ဆက်လက်ပြီးနားဆင်ရမှာဖြစ်ပါတယ်ဒီနေ့အကြောင်းအရာကိုရေးသားတင်ပြထားတဲ့သူကတော့ဂျရုံးခါအိုဆိုတဲ့အမျိုးသားတူဖြစ်ပါတယ်သူတို့ဇနီးမောင်နှံတူဟာဆိုလို့ရှိရင်တဲ့နော်သူတို့ဘာလို့လုပ်လဲဆိုတော့အဲ့ဒီထိုင်ဝမ်နိုင်ငံမှာရှိတဲ့ရှေကန်မြို့ကိုသူတို့ပြောင်းလာပြီးတော့စပိန်ပစ္စည်းနဲ့ပတ်သက်တဲ့ပေါ့နော်အဲ့ဒီကုန်ကျန်းတွေကိုအချောဖြစ်အောင်ပေါ့နော်သူတို့ပြုတ်လုတဲ့လုပ်ငန်းတွေကိုသူတို့ဇနီးမောင်နှံတူဟာဆိုလို့ရှိရင်အဲ့လုပ်ငန်းကိုပြုတ်လုပါတယ်တဲ့သူတို့ဒီလုပ်ငန်းကိုလုပ်ရတဲ့အကြောင်းရင်းရတော့တဲ့အဓိကကတော့ဘာလဲဆိုတော့တဲ့သူတို့ဥပုသ္တော်နေ့ကိုကောင်းမွန်စွာစောင့်ခွင့်ရတဲ့အတွက်ဒီလုပ်ငန်းကိုသူတို့ဝင်ရောက်ခြင်းဖြစ်ပါတယ်တဲ့ဒီစပိန်လုပ်ငန်းမှာဝင်ရောက်လုပ်တဲ့အခါမှာဆိုလို့ရှိရင်လစာအနေနဲ့တော့နည်းပါတယ်တဲ့သူတို့ဇနီးမောင်နဲ့အတွက်တကယ်တော့မလုံလောက်ပါဘူးတဲ့အဲတရုတ်ငွေနဲ့1000ခွဲပဲရတယ်ဆိုတဲ့အခါကျတော့သူတို့မိသားစုအတွက်တော့တကယ်မှာဆိုတော့ငွေကြေးရတော့မလုံလောက်ပါဘူးတဲ့ဒါပေမဲ့အထူးအခွင့်အရေးကတော့ဒီလုပ်ငန်းမှာလုပ်ခြင်းအပြင်သူတို့ဇနီးမောင်နဲ့နှူပါဆိုရင်ကောင်းမွန်စွာနဲ့ဥပုံနဲ့စောင့်ဝင်ရတဲ့အတွက်သူတို့ဟာဆိုရင်ဒီလုပ်ငန်းမှာလုပ်အိုင်ခြင်းဖြစ်ပါတယ်တဲ့ဒီလိုနဲ့သူတို့ဖျားသခင်ကိုဆုတောင်းတဲ့ကိုရောရဲ့ဥပုံတော်နေ့ကိုကျွန်တော်တို့စောင့်ထင်ခွင့်ရတဲ့အတွက်ကျေးဇူးတင်တယ်။ဒါပေမဲ့ကျွန်တော်တို့မိသားစုအတွက်ကတော့လုံလောက်မှုမရှိဘူးသူတို့ဖျားသခင်ကိုဆုတောင်းတယ်တဲ့ဒီလိုနဲ့ပဲသူတို့စူးစမ်းပြီးလုပ်တယ်ဖျားသခင်ကိုဆုတောင်းတယ်ဥပုံနေ့အပေါ်မှာသူတို့တစ္ဆာရှိစွာနဲ့လုံဆောင်လာတာဆိုရင်နှစ်ပေါင်းဘယ်လောက်ကြာလဲဆိုတော့3နှစ်ကြာလာခဲ့တယ်တဲ့နှစ်ပေါင်း3နှစ်ကြာလာတဲ့အခါမှာဆိုလို့ရှိရင်တဲ့သူတို့ရဲ့ဇနီးမောင်နှံလာစားဘယ်လောက်ရလဲဆိုတော့ထိုင်ဝမ်ငွေနဲ့ပေါ့နော်ထိုင်ဝမ်ငွေနဲ့9000ရလာတဲ့အထိဖြစ်လာတယ်တဲ့နော်လာစားတိုးလာတယ်တိုးလာတဲ့အချိန်မှာသူစိုးရိမ်တာတခုကတော့လာစားတိုးလာတာတော့ဟုတ်ပြီလုပ်ငန်းတွေကလည်းနည်းနည်းတစ်ပြေးတည်းတစ်ပြေးတိုးတက်လာတဲ့အခါကျတော့သူစိုးရိမ်တာတခုကတော့လုပ်ငန်းတိုးတက်လာလို့ရှိရင်တထေးရဆိုလို့ရှိရင်သူတို့ကိုနားခွင့်မပေးဘဲနဲ့စနေနေ့မှာပါသူတို့အလုပ်လုပ်ရမှာသူရန်စိုးရိမ်နေတဲ့အဲ့တချက်သူ့စိတ်ထဲမှာစိုးရိမ်နေဒါပေမဲ့သူဟာဆိုလို့ရှိရင်တပတ်တာလုံးကောင်းမွန်စွာအလုပ်လုပ်တယ်တဲ့ဒီလိုနဲ့ပဲသူစိုးရိမ်နေနေ့ကြီးဟာဆိုလို့ရှိရင်ရောက်လာခဲ့ပါတယ်တဲ့တရက်တော့ညနေမှာဆိုလို့ရှိရင်တထေးရဆိုလို့ရှိရင်သူ့ကိုဘာပြောလဲဆိုတော့ပစ္စည်းတွေအများကြီးပဲယူချလာပြီးတော့ဒီမှာတဲ့ဒီပစ္စည်းတွေတဲ့ဒီကုန်ကျန်းနေအားလုံးငါတို့အချောလုပ်ဖို့ရန်အတွက်အပီးလုပ်ရမယ်ဒါကြောင့်မနေ့ဖန်ချလို့ရှိရင်တဲ့နင်တို့အားလုံးကဆိုလို့ရှိရင်အလုပ်ဆင်းရမယ်လို့တထေးရသူတို့အဲ့လိုပြောတယ်တဲ့အဲ့ဒီပြောတဲ့အခါမှာဆိုလို့ရှိရင်သူဘာပြောထားလဲဆိုတော့ကျွန်တော်ဟာတဲ့လစာထက်ကျွန်တော်ရဲ့ယုံကြည်ခြင်းကိုပဲကျွန်တော်ဆွဲကင်ချင်ပါတယ်တဲ့မနေ့ဖန်ဟာဆိုလို့ရှိရင်ကျွန်တော်ရဲ့ဥပုံနေဖြစ်တဲ့အတွက်တထေးကျွန်တော်ကိုဘလောက်ပဲပိုပေးပေးကျွန်တော်မလုံနိုင်ပါဘူးလို့သူဟာဆိုလို့ရှိရင်တထေးကိုပြက်ပြက်တသားပဲသူညင်းဆန်လိုက်တယ်တဲ့အားနဲ့တထေးကတော့စိတ်ဆိုးတာပေါ့နော်တထေးစိတ်ဆိုးတယ် तू ကလည်းတထေးကိုဘာမှဆက်မပြောတော့ဘူးကျွန်တော်ဥပုံနေဖြစ်တဲ့အတွက်ကျွန်တော်မနေ့ဖန်မလာဘူး तू အဲ့လိုပြောလိုက်တယ်ပြောတဲ့အတိုင်းပဲနောက်တည့်ရက်စနေနေ့ရောက်တဲ့အခါမှာဆိုလို့ရှိရင်အဲ့ဒီဂျရုံးကာအိုရဲ့သူ့ဇနီးရဲ့နောက်ထပ်သူ့အလုပ်သွင်းထားပေးတဲ့နောက်ထပ်လူ၄ယောက်ပေါ့နော်အဲ့ SDA လူ၄ယောက်နဲ့ဆိုလို့ရှိရင်သူတို့6ယောက်ဟာဆိုလို့ရှိရင်အလုပ်မစင်ဘူးတဲ့ဖြစ်ချင်တော့သူတို့ဆက်ယုံမှာဆိုလို့ရှိရင်အလုပ်သမားဘယ်နှယောက်လဲစုစုပေါင်းမှာ16ယောက်ပဲရှိတယ်။16ယောက်ရှိတဲ့လုပ်ငန်းလေးဟာဆိုလို့ရှိရင်လူ6ယောက်ကအလုပ်မစင်တဲ့အခါကျတော့တထေးလူချင်းတဲ့ကုံကြောထုတ်လုပ်မှုဟာဆိုလို့ရှိရင်ဘလို့မှမဖြစ်နိုင်ဘူး။အဲ့ဒီအချိန်မှာဆိုတထေးရတော့အရန်စိတ်ဆိုးတယ်သူတို့အလုပ်မစင်းတဲ့အတွက်ဒါပေမဲ့သူတို့6ယောက်ဟာဆိုလို့ရှိရင်အဲ့ဒီစနေနေ့ရောက်တိုင်းဥပုံနေ့ရောက်တိုင်းသူတို့ဟာဆိုလို့ရှိရင်လုံးဝအလုပ်မစင်းဘူးဒီလိုနဲ့ပဲသူတို့ဟာဆိုလို့ရှိရင်မျက်နှာပူပူနဲ့ပဲသူတို့ဒီလိုမျိုးပဲနေနောက်တည့်ရက်အလုပ်သွားတယ်သူတထေးကိုဘာပြောလဲဆိုတော့ကျွန်တော်တို့စနေနေ့မှာတော့အလုပ်မလုပ်ဘူးဒါပေမဲ့စနေနေ့ညဥပုံထွက်တဲ့အချိန်ကလေးစပြီးတော့တနင်္ဂနွေနေ့ညရောက်တဲ့အထိကျွန်တော်တို့ဆက်လုပ်ပေးမယ်နောက်ထပ်6ရက်လုံးလုံးကျွန်တော်တို့စူးစမ်းပြီးလုပ်ပေးမယ်လို့သူတထေးကိုပြောလိုက်တဲ့ခါမှာဆိုတထေးကโอเคဒါဆိုလို့ရှိရင်နင်တို့စနေနေ့ညကနေစပြီးတော့တနင်္ဂနွေညအထိ
ไอ้สนีนี่มาปิ้วลงมาไอ้สาโกนี่นุเอาซินมาแล้วตู่เอาไม่ပြောเลยเนาะဒီလိုပြောရင်လည်းပဲသူတို့လုပ်ငန်းလေးကပြန်အဆင်ပြေလာတယ်ပေါ့နော်တထင်းနဲ့သူနဲ့ပြန်အဆင်ပြေလာတယ်ဒီလိုလုပ်ရင်ကရင်နဲ့သူ့ရဲ့အယီချင်းကိုလည်းတထင်းရသိတယ်လှုပ်ဖော်ဆောင်မဲ့တငယ်ချင်းတွေဟာလည်းသူ့ရဲ့ယုံကြည်ချင်းကိုသူတို့ဇနီးမောင်နှံနဲ့သူတို့နောက်ထပ်သူတို့မိတ်ဆွေလေးဦးပါဆိုရင်ကောင်းကောင်းမွန်မွန်ပုံသက်တွေပြတဲ့အတွေ့တဲ့ဒီလိုနဲ့ပဲသူတို့လုပ်ငန်းမှာရှိတဲ့လူ16ဦးသာရှိတဲ့လုပ်ငန်းမှာနောက်ထပ်လူ4ဦးသာဆိုလို့ရှိရင်ယုံကြည်သူဖြစ်လာတယ်တဲ့အင်မတန်မှဝမ်းသာစရာကောင်းပါတယ်သူတို့ရဲ့အလင်းတရားထွန်းလင်းမှုကြောင့်နောက်ထပ်လူ4ယောက်နှစ်ချင်းမင်္ဂလာခံယူခဲ့တယ်။ဒီလိုနဲ့ပဲသူအလုပ်ကိုဆက်လုပ်ကြရင်တထေရတနေ့မှဆိုသူကဘာပြောလဲဆိုတော့နင်းနဲ့ပတ်စံအများကြီးမလိုချင်ဘူးလားတဲ့တထေရသူအလိုပြောတယ်။အဲ့ဒါသူစိတ်ထဲမှာဒိန်းနဲ့သူဖြစ်သွားတယ်။ဟာဒါကတော့ငါ့အတွက်စုံစမ်းခြင်းတစ်ခုပဲထင်တယ်လို့သူစိတ်ထဲမှာသူတွေးလိုက်တယ်တဲ့။တထေရဘာပြောလဲဆိုတော့နင်းပတ်စံအများကြီးမလိုချင်ဘူးလားတဲ့။အဲ့ဒါသူတထေရဘာမှပြန်မပြောပဲသူဒီလိုမျိုးလေးပဲရိုးရိုးလေးပဲသူပြန်ကြည့်လိုက်တယ်တဲ့။ကြည့်တဲ့ခါကျတော့ဘာဖြစ်လို့လဲတဲ့။သူနောက်တစ်ခါကျသူတထေရကိုကြည့်ပြီးသူပြန်ပြောလိုက်တယ်။အဲ့ဒါတထေရဘာဆိုတော့ငါလုပ်ငန်းတွေဟာဆိုရင်တိုးတက်လာတဲ့အတွက်ငါစက်ယုံခွဲလေးငါလုပ်ချင်တယ်။ဒါကြောင့်မို့တခြားနေရာမှာသွားပြီးစက်ယုံခွဲလုပ်တဲ့နေရာမှာဆိုလို့ရှိရင်မင်းဥဆောင်ပေးပါလို့သူ့ကိုပြောတယ်တဲ့။အားနဲ့သူ့စိတ်ထဲမှာဘယ်ကြမ်းချက်ကိုသွားတည်ရလဲဆိုတော့ဆာလန်ကျမ်းအခန်းကြီး38အငယ်9ကိုသူသွားတည်ရတယ်တဲ့။ကိုအမှုရာကိုထာဝရဖျား၌အဲ့လော့ကိုတော်ကိုကိုးစားလော့တို့ပြုလင်စီရင်တော်မူမည်ဆိုတဲ့ကြမ်းချက်ကလေးကိုသူစိတ်ထဲမှာသူသွားတည်ရလိုက်သူချက်ချင်းပဲဆုတောင်းတယ်ကိုရောကျွန်တော်ဘာလုပ်ရမလဲဆိုသူချက်ချင်းပဲဒီကြမ်းချက်ကလေးကိုတည်ရပြီးတော့သူဟာဆိုရင်စိတ်ထဲကနေပြီးတော့တထင်းနဲ့စကားပြောနေနေသူဆုတောင်းလိုက်တယ်တဲ့နော်ဒါပေမဲ့သူဟာဆိုလို့ရှိရင်တထင်းကိုဘာပြောလဲဆိုတော့ကျွန်တော်ဟာဆိုလို့ရှိရင်ကျွန်တော်ရဲ့ဥပုံနေမှာတော့ဘလောက်ပဲလာစားရရကျွန်တော်မလုံနိုင်ပါဘူးလို့သူတထင်းကိုအဲ့လိုမျိုးပြောလိုက်တယ်တဲ့ငင်းလိုက်တယ်အဲ့လိုငင်းလိုက်တဲ့ခါတထင်းကသူ့ကိုဒုတိယအကြိမ်စိတ်ဆိုးပြန်ရောတဲ့ဒါပေမဲ့စိတ်ဆိုးပေမဲ့လည်းသူ့ကိုဘာမှဆက်မပြောနိုင်ဘူး။ဘာဖြစ်လို့ဆိုတော့ तू ကဒီလုပ်ငန်းမှာဆိုရင်အရန်အားကိုးရတဲ့လူတစ်ယောက်ဖြစ်နေတဲ့အတွက်တထေရသူ့ကိုလည်းအလုပ်ထုတ်လို့အဆင်မပြေဘူးနော်။အဲ့လိုမျိုးဖြစ်တဲ့အခါကျတော့တထေရလည်းဟိုပေါ့နော်အောင့်တက်တက်နဲ့ဒီလိုမျိုးပဲတရက်တာကုန်သွားပြန်တယ်ပေါ့နော်။ဒီလိုနေနေသူဆွတ်တောင်းတယ်။ကိုရောဒီပုံတိုင်းဆိုလို့ရှိရင်ရေရှည်ကျွန်တော်တို့အဆင်ပြေပါမလား။ကျွန်တော်ကိုရောအပေါ်မှာတစ္ဆာရှိချင်တယ်။ဥပုံတော်နေ့အပေါ်မှာကျွန်တော်တစ္ဆာရှိရှိနဲ့ဥပုံလေးကိုစောင့်ချင်တယ်လို့သူဒီလိုပဲဆွတ်တောင်းပြီးတော့သူစ조사ပြီးအလုပ်လုပ်တယ်ဥပုံနေ့ဆိုလဲသူသွားတယ်ဒီလိုနေလာနဲ့တနေ့တော့နေမှာဆိုလို့ရှိရင်ဝမ်းသာစရာသတင်းတစ်ခုကဘာပြောလဲဆိုတော့တထေးရတဲ့ဒီနေ့တဲ့အားလုံးကိုကြည်ညာစရာတစ်ခုရှိရတဲ့ဒီတစ်ဖက်ကနေစပြီးတော့တဲ့မင်းတို့ဟာဆိုလို့ရှိရင်တဲ့ငားရက်လုံးလုံးအလုပ်ကိုကြိုးကြိုးဆာဆာလုပ်ပါကျန်တဲ့စနေနဲ့တနင်္ဂနွေတွေကတော့စက်ရုံလုံးဝပိတ်တယ်လို့တထေးဟာဆိုလို့ရှိရင်တရားဝင်ကြည်ညာလိုက်တယ်တဲ့ဒါကြောင့်မလို့ဒီ9ရက်မှာဆိုလို့ရှိရင်မခိုမကက်ပဲနဲ့အားလုံးဟာဆိုကြိုးကြိုးဆာဆာနဲ့အလုပ်လုပ်ပါနောက်ဘယ်တော့မှစနေတရင်းကနေအလုပ်မစင်းတော့ဘူးလို့တထေးကြုံညာလိုက်ခါမှာသူဟာဆိုလို့ရှိရင်အင်မတန်မှဝမ်းသာတယ်သူနဲ့တကွာတခြားယုံကြည်သူအလုပ်လုပ်နေတဲ့ဝန်ထမ်းတွေဟာဆိုလို့ရှိရင်လည်းအင်မတန်မှဝမ်းသာတာတွေ့ရတယ်တဲ့ဒါကြောင့်ဒီနေ့ဒီအချိန်မှာဆိုရင်တထေးနဲ့သူနဲ့အဆင်ပြေအောင်သွားရုံနဲ့မကဘဲနဲ့အမှရှိတဲ့အတင်းသူအတင်းသားအားလုံးဟာဆိုလို့ရှိရင်ဥပုပ်တော်နေမှာဆိုလို့ရှိရင်စိတ်လွတ်လွတ်လပ်လပ်နဲ့နောက်ဆန်တင်းစရာမလိုဘဲနဲ့အခုချိန်မှာဆိုရင်ဝတ်ပြုကိုးကွယ်နိုင်ခဲ့တယ်။ဒါကြောင့်မို့သူတို့ကဆိုရင်အလုတ်စ조사လုပ်တယ်။အလုတ်ပင်မန်းတော်ညာလဲဖျားသည်ညာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဆွေးကင်နိုင်တဲ့အခွင့်ကိုပေးတဲ့အတွက်ကိုရော့ကိုကျေးဇူးတင်ပါတယ်တဲ့။ကိုရော့ကဆွတ်တောင်းခြင်းကိုနားညောင်းပြီးငြိမ်းချမ်းစွာအသက်ရှင်ခွင့်ပေးတဲ့ဖျားသခင်ကိုကျေးဇူးတင်တယ်လို့သူဟာဆိုလို့ရှိရင်ဝမ်းသာအားရနဲ့ဖျားသခင်ရဲ့ဂုဏ်တော်ကိုချီးမွမ်းတယ်တဲ့။ဒါကြောင့်မလို့ဒီမှာရှိတဲ့ယုံကြည်သူသားသမီးတွေလေကျမတို့ဘယ်အလုပ်ငန်းမှာပဲလှုပ်လှုပ်ဘယ်နေရာမှာပဲရှိရှိကျမတို့ရဲ့ဥပုပ်တော်နေ့အပေါ်မှာကျမတို့တစ္ဆာရှိမယ်ဆိုလို့ရှိရင်ဖယားသခင်စီကကျမတို့မမြင်နိုင်တဲ့ကောင်းကြီးမင်္ဂလာမရေတွက်နိုင်တဲ့ကောင်းကြီးမင်္ဂလာဟာဆိုလို့ရှိရင်ကျမတို့အတွက်အစဉ်သင်စောင့်နေပါတယ်ဆိုတဲ့အကြောင်းကိုဒီတစ်ပတ်ရပ်ဝေးသာသနာတရားနေပြီးကျမတို့အတွက်တသက်ခံတင်ပြပေးသွားတာဖြစ်ပါတယ်ကျမ်းနာသူရောက်စတိုင်းပေါ်ဖတ်ဖျားရှင်ကောင်းကြီးပေးပါစေအခုချိန်မှာကျမတို့ဥပုသ်စာပြေတင်ကြတဲ့အတွက်တော်၎င်းရက်ဝေးမှာရှိတဲ့ဒီယုံကြည်သူသားသမီးအတွက်တော်၎င်းကျမတို့အတူတူကမတ်တရက်ပြီးတော့ဆုတောင်းကြပါစို့။တန်ရှင်မြင့်မြတ်၍သားသမီးရောက်စတိုင်းကိုချစ်တော်မူသောဖခင်ကိုရရှင်ကျေးဇူးတော်ကြောင့်ဤတန်ရှင်သောဥပုသ်တော်နှင့်အချိန်ခါ၌ဤကဲ့သို့ကိုရရှင်၏ဗိမာန်တော်၌အတူတူကဝတ်ပြုကိုးကွယ်ခွင့်ကိုပေးတဲ့အတွက်ကိုရရှင်၏နာမတော်ကိုချီးမွမ်းပါれ။ကိုယ်ရှင်ဘုံတော်နာမတော်သည်ကဘာဆက်ဆက်ချီးမွမ်းခြင်းခံရပါစေပါ။ရှေးဦးစွာကျွန်တော်ကျွန်မအရောက်စတိုင်ဤတည်ရလုံးမိတဲ့အပြစ်မတည်ရလုံးမိတဲ့အပြစ်များအားလုံးကိုလည်းဝန်ချတောင်းမှန်ပါれပါ။ဖဖျားရှင်ဖြေလွတ်ပေးတနာတော်မူပါ။ကိုယ်ရှင်အားဆက်လက်တောင်းလျှောက်လိုသည်မှာဤနေ့ကြားနာသောသတင်းစကားအတိုင်းကိုယ်ရှင်ပေါ်မှာတစ္ဆာရှိသောယုံကြည်သူသားသမီးမြောက်များစွာအတွက်လည်းအင်မတန်မှဝမ်းသာပါ
Tabare, throw Boma Croshin Salad Botovi, County Mingla, Pabaton Lounge, Chapit Naroma, Croshin would sit on Yongi do that me yaws dandy Tatadile, Croshin Pomatisa, she do that me yaws nine pieces of Wedrele, Croshin Sale, County Pit Naroma. Topi Magade Ubo Sabi Nago Lila Tinzado Canale, Croshin and Luro a time. Lila swing with Injana and we enter a yaws dying at the Tau Croshin Japin Simpit Naroma. A yaws dying long not an attention or winning or two Pashichi Api, Croshin Nook Petogo, Croshin and Luro a time Nale, the Wapa and not the Didi Pisibu, Croshin Tatch and Ojama Yaws dying at two Pashi County Piva Mijau, Divide or Crypto in Nama Godali, Mibu, Judy Limiaswa, Sutan Seka and Amarepa. Amen. We thought the Nadine, so don't be rice and much in issue to wait to suit the mare. Good deed, but will Savi Sisiaro, Dilope Pare. Alawes a tomber, a lungwe, nya, tewe, bowing sin, wishing, shape, yaja, shape, a lungwe bonema. Yayosa, or tewin zabuye, I don't a party. We meet any day, then the digo, day of my vision.